เนาะသူကဒီလိုမျိုးလောက်လောက်ပေးရတယ်เนาะသူမျိုးเนาะเนาะတကယ်လို့တကယ်လို့ဖိုးထဲမှာအန်တီရစီတဲ့ဆိုရင်တော့သူကအနီရောပေါ်လာလိမ့်မယ်နော်အခုကတော့အနီရောမပေါ်လာဘူးနော်သိနော်ပေါ်လာဘူးဆိုရင်တော့ကိုယ့်ရဲ့ဖိုးထဲမှာလောဘယုံကြည်စိတ်ချရတဲ့ဖိုးတလို့ဖြစ်ပါရဲ့နော်ဟုတ်ကဲ့ကျွန်တော်ရဲ့တငယ်ချင်းမိတ်ဆွေများအားလုံးမင်္ဂလာပါနော်ကျွန်တော်ရဲ့ YouTube Starlight Channel ကနေပြန်လည်ကြိုဆိုလိုက်ပါတော့သိနော်ဒီနေ့ကျွန်တော်လာပြီးမြဝေတင်ပြသွားမယ့်အကြောင်းအရာလေးကတော့နော်ကိုတောင်းရင်လည်းကိုယ့်ရဲ့ဖိုတလောကိုလောချမှုစီမစီနော်ကိုတောင်းရင်လည်းဆော့ဝဲလေးတွေကိုလောချမှုစီမစီနော်ကိုယ့်ရဲ့ဖိုတွေကိုမတိခတ်အောင်နော်ကိုအာဖိုတွေကိုအန်တီရမပြစ်လောက်အောင်နော်ဖိုတလောကိုအချာကြီးသုံးလို့နိုင်အောင်နော်ကိုဘယ်လိုမျိုးစစ်ဆေးပေးရမလဲဘယ်လိုမျိုးသွားကြည့်ပေးရမလဲဘယ်မှာသွားနေပေးရမလဲဆိုတာကိုဒီဗီဒီယိုပိုင်းလေးကိုကျွန်တော်လာပြီးစင်ပြပေးသွားတာဖြစ်ပါရဲ့နော်ကျွန်တော်မဲ့ဆွေတွေကိုဒီနီလာလေးကိုသိသွားပြီဆိုရင်တော့ကျွန်တော်ဗီဒီယိုဖိုင်လေးကိုမကြည့်ပဲနဲ့ကြော်သားလို့ရပါရဲ့เนาะမသိရတဲ့လူတွေတွေ့ရတော့ကျွန်တော်လာပြီးတင်ပြသွားတာဖြစ်ပါရဲ့မဲ့ဆွေเนาะဒီမှာပထမဦးဆုံးကျွန်တော်သွားပေးရမှာတော့ဒီမှာเนาะအဲ့ဒီ Play Store မှာเนาะဒီဖုန်းထဲမှာပါလာတဲ့ကိုယ့်ရဲ့ Play Store လေးကိုတစ်ချက်လောက်ဝင်လာပေးလိုက်တော့မယ်เนาะဒီ Play Store လေးကိုတစ်ချက်လောက်ဝင်လာပေးလိုက်ဟုတ်เนาะကိုကဝင်လာလို့ပြီးပြီဆိုရင်တော့ကိုနာဝင်လာလို့ပြီးပြီဆိုရင်တော့ဒီအပေါ်မှာเนาะဒီအပေါ်မှာကိုယ့်ရဲ့ profile เนาะဒီအပေါ်မှာကိုယ့်ရဲ့ profile ဒီမှာကျွန်တော်ပြတဲ့ဟာလေးကိုတစ်ချက်လာပြီးနေဝင်ပြီးလိုက်เนาะအာကိုယ့်ရဲ့ profile တပ်ပုံလေးကိုတစ်ချက်လာပြီးနေဝင်ပြီးလိုက်ပုပ်เนาะနေဝင်လာလို့ပြီးပြီဆိုရင်တော့ကိုပြပြီးနောက်တစ်ခုထပ်ပြီးနေပေးရမှာတော့ ID စာကြောင်းလေးเนาะဒီမှာเนาะလေးနံပါတ်လေးမြောင်းเนาะနံပါတ်လေးမြောင်းရဲ့စာကြောင်းလေးကိုလာပြီးနေဝင်ပေးရမှာဖြစ်ပါတယ်เนาะအသေးချာကြည့်ပေးလိုက်เนาะပုပ်နော်နေဝင်လာလို့ပြီးပြီဆိုရင်တော့သူကဒီလိုမျိုးပေါ်လာလိုက်မယ်နော်သူရဲ့မျက်နှာကဒီလိုမျိုးကိုပေါ်လာလိုက်ပေါ်လာလိုက်မယ်ဆိုရင်နော်ဒီမှာဒီလိုမျိုးပေါ်လာလို့ပြီးပြီဆိုရင်တော့ကိုပြန်ပြီးနေထပ်ပြီးနေပေးရမှာနော်ဒီနားမှာနော်အဲ့ဒီကောင်လေးကိုနော်ဒီမှာနော်ကျွန်တော်ပြတဲ့အဒီစာလေးကိုတစ်ချက်လောက်လာပြီးနေဝင်ပေးရမှာဖြစ်ပါတယ်နော်ဆိုရင်နော်ပုနော်ခဏလေးဆော့ပေးလိုက်တော့မယ်နော်ဒီမှာသူကအစစ်စေးနေပါတယ်နော်စစ်စေးလို့ပြီးသွားမပြီးနော်ဆိုရင်နော်တကယ်လို့သူကကိုယ့်ရဲ့ဖိုးထဲမှာကိုတော်ရင်လည်းကိုယ့်ရဲ့ဖိုးရဲ့ software တွေကိုအန်တီရတွေစီးခဲ့မဲ့ဆိုရင်လောကျုံမှုမရှိဘူးဆိုရင်တော့ကိုယ့်ရဲ့ဖိုးတွေကိုထိခိုက်အောင်လုပ်ပေးနိုင်တဲ့အဲ့ဒီ software တွေကိုစီးရဲဆိုရင်တော့ဒီနားလေးကိုနော်ဒီနားလေးကိုအနီရောပေါ်လာမှာဖြစ်ပါရဲ့လို့ဆိုရင်နော်ဒီအခုကတော့ကျွန်တော်လုပ်ပေးလုပ်ပြပေးသွားတာကတော့သူကအစရောပေါ်လာတာဖြစ်ပါတယ်ဒါကတော့ကိုယ့်ရဲ့ဖိုးတွေကိုစိုးရိမ်မှုမရှိပါဘူးနော်ကိုတော်ရင်လည်း software တွေကိုလောကဆော့စိုးရိမ်ဖို့မရှိပါဘူးလို့ဆိုရင်နော်ပြီးရစီရင်ပြန်ထွက်ပေးလိုက်အောင်လို့နော်ပြီးရစီပြန်ထွက်ပေးလိုက်ဒီမှာနောက်တစ်ခါပြန်ပြီးနောက်တစ်ခါပြန်ပြီးလုပ်ပြရမှာတော့ဒီမှာနော်နံပါတ်2ရဲ့အဆင့်နော်ခုနကနံပါတ်1ရဲ့အဆင့်ဖြစ်ပါတယ်ဒီမှာလည်းတော့နံပါတ်2ရဲ့အဆင့်ကိုကျွန်တော်ကိုဖော်ထဲမှာပါလာတဲ့အဲ့ဒီ setting link ကိုကိုသွားပြီးလုပ်ပြရမှာဖြစ်ပါတယ်နော်ဖော်ထဲမှာပါလာတဲ့ setting link ကိုတစ်ချက်လောက်လာပြီးနေဝင်ပြလိုက်လို့နော်ပုနော်နေဝင်လာလို့ပြီးပြီဆိုရင်တော့သူက setting ထဲမှာဒီလိုမျိုးကလေးကိုပေါ်လာမှာဖြစ်ပါရဲ့နော်။နော်မင်းရှင်နော်။ဖုန်းတစ်လုံးနဲ့တစ်လုံးမတူပါဘူးနော်။နော်ကျွန်တော်ပြောထားမယ်နော်။ဖုန်းတစ်လုံးနဲ့တစ်လုံးမတူပါဘူး။အခုကျွန်တော်လက်ရှိပြရင်တဲ့ဖုန်းကတော့ Vivo Y 86နော်။ Vivo Y 86ဖုန်းကိုကျွန်တော်ပြသပေးသွားတာဖြစ်ပါရဲ့နော်။တကယ်လို့မင်းရှင်တို့ဖုန်းတွေကိုဘာမျိုးစားလဲတော့ကျွန်တော်မသိဘူးနော်။တကယ်လို့ဒါပေမဲ့COC တယ်เนาะဒါပေမဲ့ COC တယ်သူနေရာမတူပါဘူးเนาะစာလုံးရဲ့နေရာလေးကိုမတူပါဘူးအဲ့ဒီစာလုံးလေးကိုသွားပြီးရေးထက်เนาะရေးစာလို့ရပါတယ်เนาะဒီမှာဒီ beta dot လေးကိုနှိမ့်လိုက်မယ်ဆိုရင်တော့အဲ့ဒီစာလေးကိုသွားပြီးရေးထက်ပေးရမှာဖြစ်ပါတယ်เนาะမှန်တော့လို့เนาะအဲ့ဒီစာလေးမှာအဲ့ဒီကိုပြန်ပြီးသွားပြီးရေးထက်ပေးရမယ့်အစာလေးကတော့ဘာစာလဲဆိုရင်တော့ဒီမှာเนาะကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ဒီကောင်လေးတော့ဆိုရင်เนาะဒီကောင်လေးကိုလာပြီးရက်စာပေးလိုက်တယ်နော်တကယ်လို့မဲ့ဆွေတို့ဖိုးတွေကိုဒီကောင်လေးကိုစာလို့မတွေ့ဘူးဆိုရင်တော့ဒီလိုမျိုးစာလို့မတွေ့ဘူးဆိုရင်တော့ဒီအပေါ်အတော့လေးကိုနှိမ့်လိုက်မယ်ဆိုရင်ဒီသူရဲ့စာသားလေးကိုနော်သူရဲ့စာသားလေးကိုရက်ထည့်လိုက်မယ်ဆိုရင်တော့သူကပေါ်လာမှာဖြစ်ပါရဲ့တော့နော်ကျွန်တော်ပြောထားပြီးနော်ဆိုရင်နော်ဖိုးရဲ့တလုံးရဲ့တလုံးမတူပါဘူးနော်ဖိုးတလုံးရဲ့တလုံးမတူပါဘူးနော်သူနေရာနဲ့သူစီပါရဲ့နော်ဒီမှာကျွန်တော်ဒီကောင်လေးကိုတစ်ချက်လာပြီးနေဝင်ပေးလိုက်မယ်နော်ပုနေဝင်လာလို့ပြီးပြီဆိုရင်တော့ကိုနောက်တစ်ခါထပ်ပြီးနေပေးရမှာတော့နော်ဒီအပေါ်မှာနော်ဒီအပေါ်မှာလာပြီးနေဝင်ပေးရမှာဖြစ်ပါရဲ့နော်ဒီ Google Pay နော်ဒီကောင်လေးကိုလာပြီးနေဝင်ပေးလိုက်ပု
ောင်းနေဝင်လာလို့ပြီးဆိုရင်တော့သူကဒီလိုမျိုးပဲပြန်ပေါ်လာရင်နော်ဒီလိုမျိုးပဲပြန်ပေါ်လာတယ်ခုနပေးစတိုးလိုမျိုးပဲသူကပေါ်လာပါဖြစ်ပါရင်နော်ပြီးတော့စီအန်ဒီမာလေးကိုတစ်ချက်လုံးနေဝင်ပေးလိုက်နော်ပုနော်တကယ်လို့ကိုယ့်ရဲ့ folder ကိုဆွေးရမှုစီရစီရင်ခုနလိုမျိုးပဲကျွန်တော်ပြောတယ်နော်ဒီကောင်ဒီမှာအနေရောပေါ်လာမှာနော်အနေရောပေါ်လာလိုက်မယ်နော်ဒီနော်အခုကတော့အစရန်ပြည့်တဲ့ဆိုတော့လောကအဆွေးရမှုမရှိပါဘူးနော်ပြီးတော့စီရင်ပြန်ပြီးထွက်ပေးလိုက်ထွက်လာလို့ပြီးဆိုရင်တော့နော်နောက်တစ်ခါနော်နောက်တစ်ခါလုတ်ပြရမှာတော့ဒီတစ်ခါနော်အဲ့ဒီနံပါတ်3ရဲ့တစ်ခါလေးကိုအရေးကြီးပါတယ်နော်ဒီနော်အဲ့တော့ကိုအရေးကြီးပါတယ်ဘာဖြစ်လဲဆိုတော့ကိုသွင်းတဲ့ဆွေးလေးကိုကိုယ့်ရဲ့ folder မှာအဲ့ဒီရစီမစီကိုယ့်ရဲ့ folder ကိုကိုသွင်းတဲ့ကိုယ့်ရဲ့ folder အကြောင်းအရာတွေကိုတခြားသူတွေမသိအောင်နော်တခြားသူတွေမသိအောင်ဝင်လို့မရအောင်ကိုလာပြီးဖြတ်ထုတ်ပြရမှာဖြစ်ပါတယ်နော်ဘယ်မှာသွားပြီးလုပ်ပြရမယ်ဆိုရင်တော့ဒီမှာနော်ဒီကောင်လေးကိုလာပြီးနေဝင်ပြရမယ်တော့ခင်နော်ဒီမှာနော်ဒီစာသားလေးကိုသိချကြည့်ပြီးတော့ခင်နော်ပေါ်တလုံးရဲ့တလုံးမတူပါဘူးကျွန်တော်ပြောထားပြီနော်ပေါ်တလုံးရဲ့တလုံးမတူပါဘူးဒီစာသားလေးကိုတစ်ချက်တော့လာပြီးကြည့်ပြထားလိုက်အောင်နော်ပုနော်သူကဒီလိုမျိုးလှုပ်လှုပ်ပေးရအောင်ဒီမျိုးနော်ဟာတကယ်လို့ဖိုးထဲမှာအန်တီရစီတဲ့ဆိုရင်တော့သူကအနီရောပေါ်လာလိမ့်မယ်နော်အခုကတော့အနီရောမပေါ်လာဘူးနော်ခင်နော်ပုံပေါ်လာဘူးဆိုရင်တော့ကိုယ့်ရဲ့ဖိုးထဲမှာလောဘယုံကြည်စိတ်ချရတဲ့ဖိုးတလုံးဖြစ်ပါရဲ့နော်ပြီးလို့စီရင်ကိုအကြာကြီးသုံးနံတဲ့ဖိုးတလုံးလည်းရှိပါရဲ့နော်ဒီလိုမျိုးဒီလိုနီနန်းလေးကိုအမြင်နဲ့လာပြီးလုတ်ပေးထားလို့ကျွန်တော်တတ်တွန်းချင်ပါတယ်เนาะဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ folder ကိုတခြားသူတွေဝင်လို့ဝင်ကြည့်လို့မရအောင်ကိုယ့်ရဲ့ folder တွေကိုကိုသွင်းတဲ့ software တွေကကိုယ့် folder ရဲ့ anti ရဲ့ CMSI ကိုသွားပြီးလာပြီးစစ်ဆေးပေးလို့ရတဲ့နီနန်းလေးတစ်ခုကိုကျွန်တော်လာပြီးတင်ပြပေးသွားတာဖြစ်ပါတယ်เนาะဘာ software မှာသုံးစရာမလိုပဲနဲ့ကိုယ့် folder ထဲမှာပါလာတဲ့ setting လေးတွေကိုပဲလာပြီးစစ်ဆေးပေးလို့ရတဲ့နီလာလေးကိုကျွန်တော်ဒီဗီဒီယိုဖိုင်လေးကိုလာပြီးတင်ပြပေးသွားတာဖြစ်ပါရဲ့เนาะမဲ့ဆိုเนาะတကယ်လို့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုမဲ့ဆိုတို့အတွက်အကျိုးရှိခဲ့မဲ့ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုလည်း like and share လုပ်ပေးထားလို့ကျွန်တော်တောင်းဆိုချင်ပါတယ်เนาะပြီးတော့ဆိုရင်ကျွန်တော် YouTube Starlight Channel ကိုလည်း Subscribe လုပ်ပေးထားလို့ကျွန်တော်တောင်းဆိုချင်ပါတယ်ဘုရင်เนาะဘာဖြစ်လဲဆိုတော့နောက်လာမယ်နော်နောက်မှလာမယ့်ဗီဒီယိုဖိုင်လေးတွေကိုလည်းမဲ့ဆွေတို့ကိုဒါရိုက်နော်ဒါရသိရအောင်လို့ကျွန်တော်အဲ့ဒီ subscribe ညောစာသားလေးကိုနှိပ်ပေးထားလို့ကျွန်တော်တောင်းဆိုချင်ပါတယ်နော်အားလုံးမင်္ဂလာပါနော်ပတ်ပန်းနော်